တို့ကိုနေညမပြတ်သီဆိုချီးမွမ်းပါအဲ့ဒီလူလောက်အောင်မြင်တဲ့သူလောကမှာရှိပါလောကအရာကိုအတွေးခေါ်တွေလောကအတွေးခေါ်တွေနဲ့ဝမ်းနည်းစရာတွေကိုနေရာပေးလိုက်တာနဲ့တပြိုင်တည်းတည်းမိတ်ဆွေကြရှုံးဖို့ရန်ကြောင်းဖြစ်လာတယ်။ဒါကြောင့်မလို့ကျွန်တော်တခြင်းလေးတစ်ပုဒ်ပြန်ပြီးချီးမွမ်းခြင်းပါတယ်ကျွန်တော်ကိုကူညီတိခတ်ပေးပါဦး။လောကကြီးရဲ့အကောင်းဆုံးရာများထက်ဘယ်အရာကအကောင်းဆုံးလဲဆိုတာကိုရွေးချယ်တဲ့နေရာမှာကျွန်တော်ရဲ့အတွေးကအရေးကြီးပါဘူး။ဖျားလားဒီလောကအရာလားဘယ်အရာကကျွန်တော်တို့ရွေးချယ်ရမယ့်အရာလဲဘယ်လမ်းကကျွန်တော်တို့သွားရမယ့်လမ်းလဲဘယ်သူကကျွန်တော်ကိုအချစ်ဆုံးလဲဘယ်သူကအရာခတ်သိမ်းကိုပိုင်တဲ့အရှင်လဲမှန်မှန်ကန်ကန်စဉ်းစားဖို့ဘယ်သူကိုသာယုံရမှာလဲဘသူပြောတဲ့စကားကအတီးလဲတမာတရားကပြောင်းလဲတတ်သလားလောကကြီးကပြောင်းလဲတတ်တာလားဖယားကအရာခတ်သိမ်းရဲ့အချုပ်ချလားဒီလောကကြီးကအရာခတ်သိမ်းဖြစ်ရဲ့လားဒီအတွေးခေါ်တွေများစွာထဲမှာကျွန်တော်တို့ဖယားကိုပဲမျှော်ချီးဖို့လုပ်တယ်ကျွန်တော်အလိုမတည့်ရပြီတော့မှာကျွန်တော်ရဲ့ဘဝကိုဖယားလက်ထဲမှာအရာဟာလေလုယတရားစင်သာတခေရဲ့မြတ်မတခေရဲ့ရဲ့ဝင်ထဲမှာကျွန်ုပ်ရဲ့ရရှိခြင်းတော်ရာချိန်တိုင်းနာဖို့နေခြင်းဘိုးရောနာမမိတ်ဆွေရွေးချယ်စရာရှိရင်ဖယားကိုပဲရွေးပါဘုရားသခင်ကလည်းအတွက်အမှန်ကန်ဆုံးရွေးချယ်မှုဖြစ်တယ်စိတ်ချစရာရှိရင်ဘုရားကိုသာပုံအပ်ပြီးစိတ်ချလိုက်ပါက
ကိုတော်ကတင့်ဘဝတစ်ခုလုံးကိုတာဝန်ယူတဲ့ဖခင်ဖြစ်တယ်ချစ်စရာရှိရင်ဖခင်ကိုပဲအကျွင့်မဲ့ချစ်လိုက်ပါဘာကြောင့်လဲဆိုတော့ဖခင်သခင်ကတင့်ရဲ့ကောင်းခြင်းဆိုးခြင်းပေါ်မှာမတည်ပဲနဲ့တပါတီသောသားတော်ကိုစွန့်တိတိုင်အောင်မေတ္တာပြခဲ့ပြီးမို့လို့ဖြစ်တယ်တင့်ရဲ့အတွေးခေါ်ထဲမှာဆုံးဖြတ်လို့မရနိုင်တဲ့အရာတွေရှိနေရင်တောင်ဖျားကိုပဲပုံအပ်ပြီးဆုံးဖြတ်လိုက်ပါဖျားကိုပဲပုံအပ်ပြီးဆုံးဖြတ်လိုက်ပါထိုဖျားကိုပဲအကျွင့်မဲ့ယုံကြည်လိုက်ပါကိုတော်ကကျွန်တော်ရဲ့လောကကျွန်တော်ရဲ့ဆရာရှင်ကိုတော်ကိုယေရှုကျွန်တော်ကအတွင်းလုံးသားကျွန်တော်ရဲ့နှလုံးသားအတန်းတာဆုံးအလိုအဆုံးဟာကိုတော်ပဲဖြစ်တယ်ကိုယ်တော်ကိုပဲကျွန်တော်တို့အလိုအကျင့်ဆုံးဖြစ်တယ်ကိုတော်အနာမှာပဲကျွန်တော်တို့နေခြင်းဆုံးဖြစ်တယ်ကျွန်တော်ရဲ့နှလုံးသားတွေကိုပိုင်ဆိုးပြီးကိုတော်အောင်ဆိုးတော်မူပါဟာလေလုယာကိုတော်သားကိုတော်သားဒီကနေ့ကျွန်တော်ရဲ့နှလုံးသားခန္ဓာစိတ်ဝိညာဉ်ကိုထိုဖျားကိုပဲအနံ့ပြီးဆုံးဖြတ်ကြရအောင်ကိုတော်ကိုပဲအနိုင်ပေးအောင်ကိုတော်ကိုပဲကျွန်တော်ခိုးလို့ရအောင်အစင်သာကိုယ်တော်ကိုရွေးချယ်တဲ့သူအရောက်တိုင်းပေါ်ဖျားရှင်ကောင်းချီးပေးပါစေကိုတော်ကိုရွေးချယ်ဖို့ရန်ဆုံးဖြတ်တဲ့သူသည်အောင်မြင်တဲ့သူဖြစ်ပေဘယ်လိုအခက်အခဲပြဿနာတွေ့ဝေစရာတွေပဲရှိပါစေဒီကနေ့ကိုတော်ကိုရွေးချယ်တဲ့သူဟာမိမိစိတ်ကိုအနံ့ရပြီဖြစ်တယ်ယေရှုတင်တဲ့ဖာဒီနေ့ကြားရတဲ့ဒေသနာအဖြစ်အရောက်တိုင်းရဲ့အသက်တာမှာနှလုံးသားကိုစောင့်ရှောက်၍အသက်ရဲ့အခြေအမြစ်ကိုရှာတွေ့တော်သူဖြစ်ပါမည်အကြောင်းယေရှုနာမ၌ဂျေစုတော်ချီးမွမ်းဆုတောင်းပါ၏အာမင်ဖျာရှင်ရောက်တိုင်းကိုကောင်းချီးပေးပါစေ